လူတယောက်ကပြောဘူးတယ်တခါတလေမှာဘာမှမသိရကပူကောင်းနေတဲ့တိလိုက်ရရင်စိတ်မချမ်းမြေ့စရာတွေကပုံများနေလို့ခုနောက်ပိုင်းဘာစုံဘာမှမသိရှင်တော့တီရှင်စိတ်ပေါ်လာရင်တော့ရအောင်ဖြည့်ဖြောက်ပြလိုက်တာမျိုးငင်းချမှုဆိုတော့ကိုရန်ရှာဖွေးမှာတွေ့တတ်တာမျိုးလေဘာမှမသိတာကလည်းငင်းချမ်းစစ်တမျိုးပဲပေါ့အစစအရာရာအကုန်သိနေကောင်းလေးလေးသိထားရလျောက်ကိုကိစ္စဟုတ်သည်ရှိမဟုတ်သည်ရှိဝင်ပါရဖြည့်ရှင်းရအဲ့လိုမဟုတ်တဲ့အကြောင်းကိုကဝင်ပြောရတယ်အင်းရတ်ကုကုဆိုတီရှင်စအရင်ပြင်ပြပြီမယ်ခုနောက်ပိုင်းတော့တီစီရှင်လို့လာပြောရင်တော့မတီရှင်အောင်ဆောင်ရတဲ့အခြေအနေဖြစ်နေမတီရှင်တော့လူရဲ့အကြောင်းဖြစ်ပျက်တွေရဲ့အကြောင်းအတိတ်ကအကြောင်းဘာစုပါတခုမှမသိရှင်တော့ဘူးတိပြီးသွားရင်လေကိုပြောရမှာမဟုတ်ဘူးဆိုတာသိနေလို့ပဲဘာမှမသိရပဲကောင်းပါရဲ့သိချင်လေမသိချင်နဲ့မတိချင်လေမတိချင်နဲ့မတိရောကတကယ်အေးချမ်းတာမို့မတိအောင်မကြိုးစားနေပါဘာမှမတိဘာမှစိတ်မညာရော